မင်္ဂလာပါ EBS Kitchen ကနေကြိုဆိုပါရစေ။မအဲ့ဒီနေ့မှာတော့အပြင်မှာဝယ်စားလို့မရနိုင်တဲ့မုံတစ်မျိုးကိုလုပ်ပြပေးသွားမယ်နော်။အဲ့ဒါကတော့ chocolate ရဲ့ cheese cake ကိုအလွှာလိုက်လုပ်ထားတဲ့ cake လေးပေါ့။ chocolate cheese cake အရင်တော့ကလည်းမအဲ့ Facebook ပေါ်မှာ share ဘူးတယ်။လူတွေကလည်းအရန်သဘောကျကြတယ်လိုက်လုပ်ကြပြီးတော့လေ။အခုတော့လုံနည်းအစင်းစင်ကိုမအဲ့နဲ့အတူတူလုပ်ကြည့်ကြအောင်နော်။ပထမအဆုံး cream cheese 120 gram ကိုမှွေတံလေးနဲ့နည်းနည်းလေးကြေသွားအောင်မှွေပေးမယ်။ပြီးရင်နွားနို40 gram ကိုထည့်ပြီးတော့တမအောင်မှွေမယ်။ဒီလိုမျိုး cheese နဲ့ဒီနွားနိုတွေကိုလုံးဝတမတော့အောင်မှွေပြီးသွားတဲ့အခါကျတော့မင်းတို့က powder sugar ပေါ့နော် icing sugar 30 gram ကိုထည့်ပြီးတော့မှွေပေးမယ်။အခုလိုတကြားတွေပါတမသွားပြီဆိုရင်ကြက်ဥတစ်လုံးကိုထည့်ပြီးတော့မှွေပေးမယ်။ကျုပ်ကအထဲကိုတေချာရောသွားပြီဆိုရင်တော့မယူကရက်ထားလိုက်မယ်ပြီးရင် chocolate mountain ကိုစားပြီးတော့ပြင်ကြမယ် chocolate mountain အတွက်ပထမဦးဆုံးထောပတ်100 gram ကိုစက်ကလေးနဲ့အရင်နည်းနည်းလေးမွသွားမှွေပေးမယ်ပြီးတော့မှတကြားကိုထည့်ပေးမယ်ဒီမှာသုံးတဲ့တကြားကတော့80 gram ပေါ့အဲ့ဒါကိုတစ်ဝက်စီဝက်မယ်ပထမဦးဆုံးတစ်ဝက်ကိုဒီထောပတ်ထဲကိုထည့်မယ်နည်းနည်းလေးမွသွားအောင်သူကမှွေပေးရမယ်စက်ကလေးနဲ့ပဲမှွေပေးမယ်နော်ပထမတစ်ခေါက်တကြားတမသွားပြီဆိုမှဒုတိယတစ်ဘက်ကိုထည့်မယ်အဲ့လိုပဲဖြူပြီးတော့ပွာလာအောင်ဆက်နဲ့မှုပေးရမယ်ထောပတ်နဲ့တကြားတွေလုံးဝဖြူပြီးတော့ပွာသွားပြီဆိုရင်ကျုပ်နှလုံးထည့်မယ်တစ်လုံးချင်းစီပဲတစ်ခါထည့်ပြီးရင်ဆက်နဲ့တမအောင်မှုပေးမယ်လုံးဝတမသွားတော့မှဒုတိယလုံးကိုထပ်ထည့်ပြီးမှုမယ်နော်ကဲဒါဆိုရင်တော့ဂျုံထည့်ဖို့ချိန်ရောက်ပြီမအဲ့တို့ကဂျုံရယ်ကိုကိုပေါင်ဒါရယ်ဘေကင်းပေါင်ဒါရယ်၃မျိုးစကားချပေးမယ်စကားချတဲ့အခါမှာလည်း၃ခါခွဲပြီးတော့စကားချပေးမယ်ခုနကထောပတ်နဲ့တကြားနဲ့ရောတယ်ဒါကတော့ပထမဦးဆုံးတစ်ခါစကားချပေးတာပေါ့ပြီးရင်လုံးဝတမအောင်မှွေပေးမယ်ပြီးမှနွားနို့စပွဲစွန်းတစ်စုံကိုထည့်မယ်တမအောင်မှွေမယ်သုံးရမယ့်ဂျုံလေးအချို့တော့မခုနကရေးပြပေးထားတယ်နော်နွားနို့တမသွားပြီဆိုရင်ဂျုံအရောနောက်တစ်ဝက်ကိုထပ်ပြီးတော့ထည့်မှွေပေးမယ်စကားချပေးမယ်အဲ့လိုပဲနွားနို့လည်းနောက်တစ်ခေါက်ထပ်ထည့်ပေးမယ်ဗနီလာအနက်နည်းနည်းလေးကိုထည့်ပေးတယ်မင်းရတော့ဒါတမသွားပြီဆိုရင်နောက်ဆုံးပိတ်မှာကျန်တဲ့ဂျုံတွေအားလုံးကိုစပါချပေးမယ်ပြီးရင်လုံးဝရောမှွေပေးလိုက်မယ်ကဲဒါဆိုရင်တော့မင်းတို့က chocolate မုန့်နဲ့လည်းရပြီ cheese လည်းရပြီဆိုရင်အလှဆင်မှုပဲကျန်တော့တယ်ပထမဦးဆုံးအဆင့်အနေနဲ့ chocolate အလွှာကိုဒီမုတ်ဖုတ်ဘန်နဲ့ကိုထည့်ပေးမယ်မုတ်ဖုတ်ဘန်ကတော့8လက်မှ3လက်မှဘန်ပေါ့နော်စီစဉ်စက်ကိုခင်းမယ် chocolate မုန့်နဲ့ကိုမျက်နှာပြင်ညှိပေးတဲ့အခါပြီးသွားတဲ့အခါကျရင်ဒီ cheese အလွှာကိုလောင်းထည့်ပေးမယ်နောက်ဆုံးပိတ်မှာ chocolate အလွှာကိုကျန်တဲ့ chocolate အလွှာတွေအကုန်လုံးကိုသုံးမယ်နော်မုန့်တစ်တွေကိုသုံးပြီးတော့လောင်းထည့်မယ်ပြီးရင်မျက်နှာပြင်ညှိမယ်နောက်ဆုံးပိတ်မှာ180 ဒီဂရီအပူပေးထားတဲ့ oven မှာမိနစ်35မိနစ်သို့မဟုတ်40မိနစ်လောက်ဖုတ်ပြီးရင်ရပြီမုန့်ထုတ်လာပြီးရင်စူးတံလေးနဲ့မရွာခလဲကောင်ထိုးမယ်မုန့်နဲ့ခတ်ပါမလားဘူးဆိုရင်ဒါမုန့်ကျက်သွားပြီမုန့်ကိုလုံးဝအေးခံပြီးတော့မှလှီးမယ်နော်ဒါဆိုရင်တော့အရန်ကိုရတာရှိတဲ့ chocolate cheesecake ရပါပြီမအေးရဲ့ recipe ကိုသဘောကျတယ်ဆိုရင်တော့ YouTube မှာ like and subscribe လုပ်ပေးကြအောင်နော်မေးစရာရှိတဲ့မေးခွန်းလေးတွေကိုတော့မအေးကို message ပို့ပြီးမေးနိုင်ပါတယ်အားလုံးပဲသဘောကျမယ်လို့ထင်ပါတယ်နော်